Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာအခုညမှာကျွန်တော်အတူတူသွားကြည့်ရမှာတော့ဥစိန်သီးနဲ့ဥပေါ့စီတို့ရဲ့ပြောရင်းပြောကြစိုးဆိုတဲ့အစီအစဉ်လေး Facebook မှာလိုက်လွှဲထားတဲ့အရာကိုကျွန်တော် YouTube မှာပြန်လဲပြီးတော့ Reaction ပြန်လုပ်ပေးမှာဖြစ်ပါတယ်เนาะအဲ့တော့ဒီအစီအစဉ်ထဲမှာဥပေါ့စီနဲ့ဥစိန်သီးတို့ပါเนาะဘယ်အုပ်ကြီးတွေဘယ်ဘောမတွေဘယ်ဒလန်တွေဘယ်အမှုပညာရှင်တွေကိုဘယ်လိုပြောထားလဲဆိုတော့သွားပြီးမှကျွန်တော်တို့အတူသွားပြီးမှကြည့်လိုက်အောင်เนาะစကားစအတွေ့တဲ့အလုပ်တွေအရန်လုပ်နေပါတယ်တဲ့ညဘက်ကင်းမုံဝပြီးလာသမ ्या ကားတွေစိုက်ကားတွေစက်ဘင်းတွေကိုလေတဲ့အဖွဲလာရတဲ့เนาะစားဖို့တောက်ဖို့တဲ့တောင်းနေပါလေတဲ့စစ်စေးတွေလည်းလုံနေပါလေအဲ့ဒါကတော့ဘယ်ရလဲဆိုတော့ရန်ကုန်မင်္ဂလာတုံးအနမ်းမေရက်ွက်ကအုပ်ကြီးဖြစ်ပါလေခင်ဗျာအဲ့ဒါတော့အဲ့အနမ်းမေရက်ွက်လူတွေတိမအောင်เนาะနာမည်ကဆိုတာအပတ်အိမ်ဆောက်ရင်သူကစီဗင်ကိုအရင်ပတ်ဆက်ပေးရတယ်เนาะအခုကျွေးမှုလည်းမဆိုင်ဘူးလေမင်းစီဗင်မှမဟုတ်တာဟုတ်ကဲ့ပါနောက်တစ်ခုဒုတိယကြိမ်ဇေယျဘုတ်တာတော့တာကီတာ၄တောင်ရက်ွက်ကပဲဖြစ်ပါလေငါတာကီတာတာကီတာပါတာပြောင်းပြောင်းတာကီတာပါလာပြီတာကီတာတော့သူကပွဲတိုင်းကြော်ပဲတာကီတာပါလာပြီတာကီတာ၄တောင်ရက်ွက်ကဖြစ်ပါလေ၄တောင်ဆိုတော့ပန်းသီးလို့နေတဲ့နေရာပဲတော့ပါလေသူခင်ဗျာပြင်းစင်းနေပါเนาะတာကီတာ၄တောင်ရက်ွက်ဖြစ်ပါလေအုတ်ကြီးပါပဲခင်ဗျာနာမည်တော့မရေးထားပါဘူးတဲ့တောင်းကျဲနေပါလေတောင်းကျဲနေပါလေအုတ်ကြီးอ่ะဟာအဲ့ဒီအုတ်ကြီးอ่ะတောင်းကျဲနေပါလေကိစ္စတစ်ခုတည်းညှိရင်းနဲ့အ ਨੇ ဆုံးနဲ့၅သိန်းပေးရပါလေအတူပါချရတာအောင်နဲ့တင်းကြိုင်းအထိပါဝါပြနေပါလေတင်းကြိုင်းမှာတော့မှသူပါရတာနေတဲ့အတူပါဝါပြနေပါလေတာတော်မှဒါဆရာလေးတဲ့တော့အဲ့ဒါကတော့တကိတာ၄တောင်ရက်ခွက်ကအုတ်ကြီးဖြစ်ပါလေတဲ့ကျွန်တော်ပြန်ပြောပြပါမယ်အရန်ကိုတောင်းကျန်းနေပါတယ်ကိစ္စတစ်ခုညှိနှိုင်းရင်အ ਨੇ ဆုံးတကိတာ၄တောင်ကအုတ်ကြီးကို၅သိန်းပေးရပါလေတဲ့အတူပါချရင်တော့မှတင်းကြိုင်းအထိပါဝါလိုက်ပြနေပါလေတဲ့အဲ့ဒါကတော့တကိတာ၄တောင်ရက်ခွက်ကအုတ်ကြီးဖြစ်ပါလေအနောက်ကကျွန်တော်တို့တကုံတောင်စိတ်ကန်69ရက်ွက်ကနော်နာမည်ကတော့ညိုဝင်းကရင်ကျော်ရွှေညိုဝင်းကအုတ်ကြီးပါကရင်ကတော့ယာအိမ်မူးနော်ကျော်ရွှေကတော့လမ်းပေါ့နော်နော်လမ်းဆိုစိတ်အိမ်မူးပေါ့ဆောင်းမူးလမ်းမူးပေါ့အဲလမ်းမူးပေါ့နော်နေတိုင်းနဲ့စိုင်ကယ်3မိန်းနေနဲ့နော်ခွေးတက်တီးဘူးတဲ့ပေးဘူးတဲ့နော်လိုက်ပြီးတော့အလှလိုက်ခံနေပါလေတဲ့အင်ကြီးဝတ်တွေเนาะပြီးတော့အင်ကြီးကျိုးတွေနဲ့ဒုတ်သားတွေနဲ့เนาะကင်းလဲ့နေပါလေတဲ့စစ်မှုမထမ်းမနေရလဲတဲ့လိုက်ပြီးတော့ချင်းချောင်းနေပါလေတဲ့သူတို့ကိုယ်တိုင်ထမ်းပါလားသူတို့အဲ့ဒုတ်တွေထားရတယ်เนาะချင်းချောင်းနေပါလေတဲ့เนาะအဲ့ဒါကတော့ဘယ်ရလဲတောင်တကုံစိတ်ကမ်းမြို့နယ်ကဟော69ရက်ွက်ကအုတ်ကြီးညိုဝင်းယာအိမ်မူးကရင်လမ်းမူးကြော်ရွှေလိုပဲဖြစ်ပါလေခင်ဗျာရဲကြ ాలి အဲကျွန်တော်ဒီတခါကတော့ကျွန်တော်တို့ပြည်မြို့ပြည်မြို့อ่ะเนาะပြည်မြို့ကကျွန်တော်တို့ရွာဘေးရက်ွက်ကျန်တော်ကုန်းရက်ွက်เนาะပြည်မြို့อ่ะရွာဘေးရက်ွက်ကကျွန်တော်တို့အမီကဝင်းကြိုင်ရာလူကအုတ်ချုပ်ရည်မူနောက်တစ်ခါကျွန်တော်တို့ဒီကျန်တော်ကုန်းရက်ွက်ဥက္ကရနာမည်ကကျွန်တော်တို့အေးအုတ်ချုပ်ရည်မူနာမည်ကနိုင်ကြီးသူတို့ကဘာလုပ်နေလဲဆိုတော့ကျွန်တော်ဒီစစ်မှုထမ်းရဲ့အတွက်ဒီကျွန်တော်ပေါ်တာတွေခေါ်နေတယ်လို့အဲ့ဒီကျွန်တော်ဘေးတစောင်းလွယ်အိတ်ဒီနေပေါ့နော်အဲ့အဲ့လူတွေကိုလည်းဒီကျွန်တော် PDF ဆိုပြီးတော့တန်ရရှိတယ်ဆိုပြီးတော့ဖန်စီစစ်ဆေးတယ်ပြီးရင်ငွေတွေတောင်းတယ်နော်အဲ့လိုမျိုးလောက်ရတွေကိုလုပ်နေတယ်အဲ့ဒါကတော့ဒီကျွန်တော်ပြည်မြို့ရွာဘဲရက်ွက်နော်ကျွန်တော်တို့အမီကတော့ဝင်းကြိုင်နဲ့ယာလူကတော့ကျွန်တော်အုတ်ချုပ်ရင်မူနောက်ကြံတော့ကုန်းရက်ွက်ပေါ့နော်အော်ကြံတော့ကတော့နော်ဟုတ်ပြောနေကြံကုန်းပြမှာသူတင်းကြိုင်ကုန်းပေါ့အခုတော့မရှိတော့ပါဘူးအဲ့တော့အဲ့ကနိုင်ကြီးနဲ့ဝင်းကြိုင်နဲ့အုတ်ကြီးနော်နည်းနည်းလေးအဲ့တော့လူလူကဒီလိုလောက်တာတွေကိုမကြည်လင်ဦးဆိုရင်ဆက်မလုပ်ပါနဲ့ဆက်လုပ်ရင်မကောင်းတဖြည်းဖြည်းနဲ့ဟိုမုန်းရံညွန်လာမယ်ညွန်လာရင်ကိုလန်းကိုလျှောက်တော့ပဲဟုတ်လားနောက်တစ်ခုကကျွန်တော်တို့ဘကိုးတိုင်းဝေါ်မြို့နယ်တဲ့ချောင်းကျိုးရွာဘကိုးတိုင်းဝေါ်မြို့နယ်ချောင်းကျိုးရွာတဲ့တော့အမီကကိုလင်းလင်းယာရူကကျူစောဒီတဲ့နော်ချောင်းကျိုးရွာကနောက်ပြီးတော့ကျွန်တော်ဦးလသိန်းအဲသူကတော့ယာရူကအတွင်းရင်မူတဲ့နော်တူရင်မူအဲ့သူတို့နှစ်ယောက်ကတော့ဒီလက်နက်ကိုစီနဲ့ညတိုင်းတနက်ပြစ်ပြီးတော့ဒီကျွန်တော်တို့ချေးရွာလူလူကိုချင်းချောက်တယ်เนาะတနက်ပြစ်ပြီးတော့လက်နက်တက်လက်ထဲမှာကျွန်တော်တနက်ရပြီဆိုတော့အဲ့လိုပေါ့เนาะညောင်းအောင်သီးရတယ်လို့ပေါ့ချင်းချောက်တယ်နောက်ပြီးတော့ကျွန်တော်တို့ဘကိုးတိုင်းဝေါ်မြို့နယ်ပဲကမာကပန်ကမာကပန်ရွာကကျွန်တော်တို့အမီရတီဂျီတဲ့ဦးတီဂျီပေါ့เนาะညာလူကအုတ်ချုပ်ရေးအဲเนาะအုတ်ကြီးနောက်သူကစစ်မှုတန်းအောင်စစ်ထွက်အင်းအဲ့စစ်တွက်တွေကြတော့ ਨੇ စကားပြောကသူကတချမ်းဆောင်တယ်ဟ
ဘာပြည့်ပြည့်အဲ့စစ်သားစစ်တပ်တွေထွက်တဲ့လူတော်တော်များများအချို့မပြေအချို့မပြေလက်မိတ်တိုင်းထိုင်အဲ့မှာသတိထားမိပဲသူတို့ဒီသူတို့တက်ပြီးရင်တခုမှမဟုတ်ဘူးအဲ့လိုအဲသူတို့ကြတော့ဒီကျွန်တော်တို့အုတ်ကြီးဒီစစ်ထွက်ကြတော့ကမာကပန်ရွာကနော်ဥက္ကရာတီကြီးတဲ့ညာတိုင်းကင်းလှဲ့တယ်တနက်ပြစ်ဖောက်တယ်ချိန်ချောက်တယ်စစ်သားစုဆောင်တယ်ပြီးရင်ကျွန်တော်တို့ဒီဖြူစော်ဒီတွေကိုလည်းမွေးတယ်အဲ့တော့ဖြူစော်ဒီတွေကိုမွေးတယ်ဆိုတော့ဒါကမကောင်းဘူးလေဘလို့ဖြူစော်ဒီတွေကိုမွေးတယ်နောက်ပြီးစစ်သားစုဆောင်တယ်ညာတိုင်းတနက်ဖောက်တယ်အဲ့တော့ကိုယ်တိုင်းအဲ့လိုတနက်ဖောက်ချင်ရင်ကိုယ်တိုင်းစစ်မှုထိုင်လိုက်ဟမ်အဲ့ဒါသူပြရမယ်ရှေ့တန်းမှာပြရမယ်ကိုယ်တိုင်းစစ်မှုထိုင်လိုက်ရွာထဲမှာအဲ့လိုတောင်ပြည့်မြောက်ပြည့်ကိုပြင့်တယ်အဲ့တခုရှိတယ်ရွာထဲမှာအဲ့လိုခင်ဗျားတို့လိုနောက်ထပ်တနက်တယောက်ရှိတဲ့လူကမကျင်နဲ့ငါတို့အဟုတ်တယောက်တော့အချင်းချင်းနဲ့ပြဿနာရှိတယ်အဲ့တော့အဲ့လိုကြီးကြကြမလုံနဲ့အဲ့ဒါအဲ့ဒါတမိုင်းမဟုတ်ဘူးတော့အဲ့တဆိုးမရှိဘူးအဲ့တဆိုးမရှိဘူးเนาะနောက်တစ်ခုကကျွန်တော်နေပြီးတော့လေဝေးရွှေအုံးမင်ရွာကတန်ထိုက်အုတ်ကြီးတဲ့တန်ထိုက်နေပြီးတော့ရွှေလေဝေးရွှေအုံးမင်ရွာသူစီရီယန်တွေကိုဥဆောင်ပြီးဖမ်းတယ်ပြီးတော့ဒီစစ်မှုထမ်းဖို့လူစုပေးတယ်ပြီးရင်လိုင်းကြီးပေးပြီးတော့ညာတိုင်းဖဲဝိုင်းထောင်တယ်ဖဲဝိုင်းထောင်တာအုတ်ချုပ်ရေမူးလုပ်လာဥမာဖဲဝိုင်းရှင်းတော့သူဖမ်းရမှာလေဟုတ်လားကစီးပွားချဖဲဝိုင်းထောင်လေစစ်တပ်ကိုခေါ်ပြီးဒီစာတင်ကျောင်းဘုံကျောင်းတွေမှာထိုင်ချတယ်စာတင်ကျောင်းဆိုတာကကလေးတွေပညာတတ်ဖို့စာတင်ဖို့ဘုံကျောင်းဆိုတာသာသနာအရေးအဲ့သာသနာအရေးကိုမင်းတို့ကဒီစစ်ခွေးတွေကိုခေါ်တယ်နေရာပေးတယ်အဲ့ဒါအဲ့နေရာနဲ့ဒီစစ်တပ်နဲ့ဘလို့မမဆက်ဘူးအဲ့တော့မလုံနဲ့ဒီခြေကကျောင်းနေရာကျောင်းပြန်ဖွင့်ပြီနော်ကျောင်းပြန်ဖွင့်ပြီကျောင်းနေအမတော့ကျောင်းဖွင့်ပြီ6လပိုင်းမှာဖွင့်မှာနော်ကျောင်းမဖွင့်သေးဘူးဆိုတော့ဒါပြဿနာတော့မရှိဘူးဒါပေမဲ့ကျောင်းဖွင့်တဲ့ချိန်ဆိုရင်ကဲကလေးတွေနဲ့အစ်စ်သားတွေလည်းဘယ်လိုလုပ်ဟုတ်တယ်အဲ့ဒါကြီးရှိတယ်ဟောကျွန်တော်တို့ဒီမှာအခုကျွန်တော်တို့ဘကိုးမျိုးကစလာပါပြီခင်ဗျာဘကိုးမျိုးကကျွန်တော်မှဈေးဥပေါက်တာပါပြီဘကိုးမျိုးတဲ့ကလျာဏီရက်ွက်ဟာကလျာဏီရက်ွက်ကငါတို့မျိုးတွေရှိတယ်ဟာဘကိုးမျိုးကလျာဏီရက်ွက်ကတဲ့အုတ်ကြီးတဲ့မြင့်အောင်တဲ့နော်ဘကိုးမျိုးကလျာဏီရက်ွက်ကအုတ်ကြီးမြင့်အောင်တဲ့နော်အင်ရှိယောက်ျားလေးတွေအကုန်လုံးနဲ့စင်းနဲ့ထည့်ပြီးတော့တဲ့စစ်မှုထမ်းမှုလူလိုက်စုနေပါလေအဲ့မြော်ကယောက်ျားလေးမဟုတ်ဘူးလားယောက်ျားလေးပြီဟုတ်ကြပြီမင်းကြတော့ဘာလို့စစ်မှုမထမ်းလဲမင်းကအင်ရှိလူကုန်တွေလိုက်လို့ဟုတ်ကဲ့ပါဘကိုးမျိုးကလျာဏီရက်ကွက်ကမြင့်အောင်အုတ်ကြီးရေနော်အင်ရှိယောက်ျားလေးတွေအကုန်လုံးကိုစစ်မှုထမ်းဖို့ဆိုပြီးတော့နော်အကုန်လုံးကိုလိုက်ပြီးတော့လူစုနေပဲဆိုတာကိုလည်းယောက်ျားလေးပဲနည်းနည်းပါးပါးကိုချင်းစာပါလို့ပြောခြင်းပါတယ်နော်ကလျာဏီရက်ဆိုတာကတော့ဒါတမိုင်းဝင်ခဲ့တဲ့နေရာတနေရာဖြစ်ပါလေပကိုးမြို့ကလျာဏီရက်ဆိုတာเนาะနောက်တစ်ခုကရန်ကုန်တောင်တကုန်54ရက်ွက်ကအုတ်ကြီးတိဟမျိုးတဲ့เนาะနောက်တစ်ခါရန်ကုန်တောင်တကုန်56ရက်ွက်ကအုတ်ကြီးကျင်ကျွဲတဲ့เนาะ၅လပိုင်းနဲ့စစ်မှုထမ်းမှုဒုတိယအတုတ်တွင်နဲ့မင်းမနိုင်မနေရစင်ရင်လိုက်ကောင်းနေပါလေတဲ့เนาะစစ်တပ်နဲ့ပြူစော်ဒီဥဆောင်ပြီးတော့အိမ်ရင်ထိခေါ်စာတွေကိုပေးနေပါလေတဲ့လူပါအရန်ဝနေပါလေတဲ့ထပ်ပြောလိုက်ပါမယ်ကျွန်တော်တို့ကဘယ်ဘယ်ရွာရန်ကုန်တောင်တကို54ရက်ွက်နဲ့ရန်ကုန်တောင်တကို56ရက်ွက်ကအုတ်ကြီးတိဟမျိုးနဲ့အုတ်ကြီးတင်ကျွယ်တို့ရဒီစစ်သားတွေစုဆောင်ပေးတယ်အမှန်တရားစဉ်းစားကြည့်အခုကရှေ့တန်းထွက်သမျှစစ်သားတော်တော်များများပေးတာများတယ်ဒုတိယဒဏ်ရာရမယ်တတိယတော့မရှိဘူးเนาะအဲ့တော့မင်းကစစ်သားစုဆောင်ပေးတာမဟုတ်ဘူးရှိရမှာဒီရက်ွက်တွေကကိုရက်ွက်ကလူကိုထွက်ပေဖို့အတွက်ကိုမင်းမတာစုပေးသလိုဖြစ်တာစုပေးနေလို့ဖြစ်နေမလုပ်ပါနဲ့မလုပ်ပါနဲ့မလုပ်ပါနဲ့အဲ့လို့ရှိရင်မင်းကိုယ်လည်းသွားလာနော်အဲ့တော့အုတ်ချုပ်ရည်မှုတွေပဲစုပြီးတော့အဲ့မှာတရင်တရင်တော့လုပ်ပြရအောင်တဲ့အနောက်တကအီယော်လီတိုင်းနဲ့မူဝင်မျိုးတွေစနစ်ရက်ွက်တဲ့နော်အုတ်ချုပ်ရည်မှုတဲ့နော်ဝင်းကင်တဲ့တော်တော်ဆိုးနေပါလေနောက်တော့ကျွန်တော်ပြန်ဖတ်ပြပါမယ်အီယော်လီတိုင်းမူဝင်မျိုးနဲ့စနစ်ရက်ွက်အုတ်ချုပ်ရည်မှုဝင်းကင်တော်တော်ဆိုးနေပါလေတော်တော်ဆိုးနေလေဆိုရင်နည်းနည်းလေးเนาะမဆိုးအောင်လို့ပြည်သူဘက်ကနေပြီးတော့တသားတည်းရက်တည်ပြီးတော့ပြည်သူတွေဘက်ကနေပြီးတော့နေလိုက်ပါเนาะပြည်သူတွေဘက်ကနေပြီးတော့နေပေးပါနောက်ကရန်ကုန်တိုင်းနဲ့တိုက်ကြီးအဖြောက်เนาะရှေ့နေတဲ့ဥခါတဲ့เนาะနောက်ကအုတ်ကြီးနိုင်လင်းတဲ့เนาะဥခါဥခါဥခါကျော်တင်ထားမို့ဩကျော်သူပဲစီနေမှာမဟုတ်ဘူးကွာ။ဟာလေကားလေးတူ။ရန်ကုန်တိုင်းနဲ့နော်တိုက်ကြီးတဲ့အဖြောက်နော်အဖြောက်အဖြောက်နော်ရှေ့နေဥခရှေ့နေဥဖားတော့မဟုတ်ဘူးနော်တော်တော်ဆိုးတယ်နော်ဥခရှေ့နေဥခခခဝေးခဝေးဥခဆိုတာဥခွေးပေါ့အင်းဥခွေးဥခတဲ့ရှေ့နေဥခွေးပေါ့အင်းနောက်ကအုတ်ကြီးတဲ့နိုင်နေတဲ့အရန်ကိုတောင်းညံနေပါတယ်တဲ့နော်အရန်မတောင်းညံနဲ့လေမင်းတို့ကအဲ့ဒါပေါ့
မင်းတို့ရက်ခွက်ထဲမှာလူကြီးဆိုပြီးခံရတာမင်းတို့ရက်ခွက်ရှေ့မှာဟိုမှာပြဿနာဖြစ်ရင်ရက်ခွက်လူလူရှေ့မှာမမမမရက်ဘူးဟိုကမင်းတို့ကအဲ့လိုမဟုတ်ဘူးပထွေးခိုင်းတာတွေတော့တာယာဟုတ်လားအမေစဉ်းစားကြည့်ဒီအုတ်ချုပ်ရေးမှုဆိုတဲ့ညာသူကသူနာမည်လေးပဲအုတ်ချုပ်ရေးမှုလေးလုံးရှိတာဘာကောင်းမှမဟုတ်ဘူးအဲ့တော့ကိုတိကိုရောက်နေနေအောင်သူကဘာဖြစ်လဲဆိုတော့ဟိုတော့ကငါတို့ဟိုတန်ညာထဲမှာတိုင်နေတယ်လို့ပေါ့ကွာအဲဒီကြီးကိုဟိုအာကိုပြီးတော့ကျန်တဲ့သူကိုလူမထင်တာဖြစ်နေတယ်အဲ့လိုဖြစ်ဒါတော့ကျွန်တော်တို့ရန်ကုန်ပါပဲအရှိတကုံနဲ့เนาะ155ရက်ကွက်အရှိတကုံက155ရက်ကွက်ကအုတ်ကြီးဝင်းဘာလဲဝင်းထောအုတ်ကြီးဝင်းထောနဲ့เนาะအရှိတကုံ155ရက်ကွက်ကစစ်မှုထမ်းဖို့စရင်ကောက်နေပါတယ်ဒီစစ်မှုထမ်းဖို့စရင်မကောက်ဖို့အတွက်ကိုเนาะအလုံးကအမျိုးမျိုးတားပြီးပြီဟာလာမင်းတို့တချို့တွေတောင်းမှန်တယ်အမလုပ်ဖို့မေတ္တာရက်ခံတယ်ဒါပေမဲ့အဲ့ဒါကိုမရဘူးစရင်ဆက်ကောက်နေတယ်စရင်ဆက်ကောက်နေရင်တော့ကြာရင်အဲ့ဒီအုတ်ကြီးတွေလာတော်ဒီ155ရက်ကွက်ကဝင်းထုံးလဲเนาะရှေ့ကအုတ်ကြီးတွေလို့သွားတယ်လမ်းပဲဒီလိုလိုက်ပါပဲเนาะအဲ့ဒါတော့ကျွန်တော်ဒီအရှိတကုံတော့ပေါ့နောက်တစ်ခါကျွန်တော်အင်းစိန်ထနီလန်းအင်းစိန်မြို့နယ်ထနီလန်းနဲ့ကျွန်တော်တို့ယာဓုကတော့ရုံစည်တဲ့ဒါဟိုဟာထွေးအုပ်ကဖြစ်မယ်ရုံစည်ကျွန်တော်တို့နာမည်ကတော့ဘာလဲခေမာတောင်ကဘာလဲခေမာတောင်ဇော်လေးခေမာတောင်တော့တူနေတဲ့ရက်ကွက်ဖြစ်မယ်အင်းရုံစည်တဲ့အမေခင်မတော်မထည့်လေရအင်းစိန်တနီလန်ဇော်လေးဆိုရပြီအင်းအင်းရုံစီရေ तू ကဒလန်ပါတဲ့ဒလန်ပါဒါပေမဲ့ तू အများမြင်မှာတော့ तू ကဘယ်လိုခေါ်မလဲဒီဘက်မှမပါဘူးလို့ဘာလို့အဲ့လိုတချို့ရှိရလေငါတို့ကတော့ဒီဘက်မှမပါဘူးဈာနေပဲဈာနေဆိုတာကျွန်တော်ပြောပြမယ်တစ်ဖက်ဖက်မှနေလိုက်တစ်ဖက်ဖက်နေလိုက်စိတ်ရင်စိတ်လိုက်နေလိုက်ဥပမာစစ်တပ်ဘက်မှနေလိုက်တော်လိုင်းဘက်မှနေလိုက်ဈာနေဆိုတာဘယ်လိုခေါ်မလဲဘယ်ဘက်ကအမှန်အမှားတော့မခွဲခြားနိုင်ဘူးအဲ့ဒါဈာနေပဲဟုတ်လားဟုတ်တယ်ကျွန်တော်တို့ဒီတောင်းတွေကိုကျွန်တော်တို့ကဘာလို့အပတ်စင်တိုင်းအပတ်စင်တိုင်းကျွန်တော်တို့တောက်ချန်နေတိုင်းတောက်ချန်နေတိုင်းမှာကျွန်တော်တို့ဘာလို့ပြောနေရတာလဲဆိုတော့အုတ်ကြီးတွေရဲ့အကြောင်းကိုကျွန်တော်တို့ကဇောင်းပေးပြီးဘာကြောင့်ပြောရလဲဆိုတော့အုတ်ကြီးတွေကလည်းလူပဲသူတို့စစ်မှုမထမ်းမနေရအောင်လိုက်ဆွဲနေတဲ့လူတွေကလည်းလူပဲအဲ့ဒါကြောင့်ကိုချင်းစာစိတ်ရှိအောင်လို့ရဲ့ပြီးတော့ပြည်သူတွေဘက်ကနေပြီးတော့ပြန်ပြီးတော့ရက်တီပါဆိုပြီးတော့ကျွန်တော်တို့ကနေပြီးဘက်ကနေပြီးတော့မေတ္တာရက်ခံတာပါအဲ့လိုမှမဟုတ်ဘူးဒီအလုတ်ကိုမင်းတို့ဆက်လုပ်နေမယ်တခင်အားရကျွန်ဘာဝလုပ်နေမယ်ဆိုရင်တော့ဒါရလန်းတော့တိတ်ပြီးတော့မှလာပါဘူးဟောဟုတ်ကဲ့ပါကျွန်တော်တို့ဒီမှာကျွန်တော်တို့ကိုဒီမှာပြောနေပါပြင်းရင်ကြည့်နေပါလေတဲ့လုံကြုံရေးအရာတဲ့ရွာအမီတဲ့မပြောတော့ပါဘူးတဲ့ရွာကအုတ်ကြီးကိုတဲ့16ရက်နေ့ကတဲ့ရှင်းလိုက်ပါပြီကဲကြည့်နော်ဒီမှာအခုကျွန်တော်ကိုလာပြီးတော့ပြောထားပါတယ်ပြင်းရင်နဲ့เนาะကလေးတွေကကြည်နေပါတယ်တဲ့ပြင်းရင်နဲ့ကြည်နေပါတယ်တဲ့เนาะလုံကြုံရေးအရာတဲ့ရွာအမိကိုတော့မပြောတော့ပါဘူးတဲ့ရွာကအုတ်ကြီးကို16ရက်နေ့ကရှင်းလိုက်ပါပြီကလေးတွေကလည်းသူတို့တောင်းဝင်သူတို့ကြည်ပါတယ်အဲ့ဒီအုတ်ကြီးတွေကလည်းပြည်သူတွေနဲ့ရက်ပြီးတောင်းဝင်ကြည်ဖို့ပဲကြံတော့တယ်အခုဆိုရင်ဒါအရှင်းခံရပြီ16ရက်နေ့ကအုတ်ကြီးတယောက်အရှင်းခံလေရပြီဒါကိုကျွန်တော်တို့လည်းစိတ်မကောင်းပါဘူးသူတို့ရဲ့မိသားစုကိုစားလဲကျွန်တော်တို့ဝန်းနေမိပါတယ်ဒါပေမဲ့မိသားစုကိုလုံကျွေးတဲ့နေရာမှာကျွန်တော်တို့စိတ်တန့်တန့်နဲ့ကျွေးတဲ့ထမင်းကိုပဲကျွန်တော်တို့မိသားစုကလည်းစားကြပါကို့မိန်းမကို့သားသမီးအဲ့ဓာရီကလည်းချောင်းမြပေးပါငါသားကြီးနော်ငါယောက်ျားကြီးအဒီလိုတော့ဖြစ်နေတယ်ငါတို့ဘလို့နေရမလဲအဲ့လိုကြီးတော့မလုံးနဲ့လေပြည်သူတွေမုန်းအောင်တော့မလုံးကြပါနဲ့မင်းတို့ကျွေးတဲ့ထမင်းကိုငါတော့မစားကြင်ဘူးဒါပြည်သူတွေရဲ့မျက်ရည်မိမတွေမိမတွေကလည်းဒါတွေကိုပြောတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျွန်တော်နောက်တစ်ခုကကျွန်တော်တို့လာရှိုးမျိုးတဲ့ရက်ွက်ကြီးကိုဝါပါတဲ့နော်အမီကတော့တန်းစိန်နဲ့အုတ်ကြီးပါတဲ့နော်ရက်ွက်သူရက်ွက်သားများကားတဲ့အုတ်ကြီးအဖွဲသမင်းဝါအောင်စားထားလို့တဲ့ပြောထားပါလေရက်ကွက်သူရက်ကွက်သားများဘူးတဲ့เนาะအုတ်ကြီးအဖွဲရနေပြီးတော့မင်းတို့သမင်းဝါအောင်စားထားလို့ပြောထားပါလေတဲ့ဘာလဲကိုသမင်းဝါအောင်ပြည်သူတွေကသမင်းဝါဝိုင်းဒီအုတ်ကြီးတွေကပကံစေးပေးပါလားဘောဘောအဲ့လိုမဟုတ်ဘူးမင်းတို့သမင်းဝါအောင်စားတာအဲဒါပေမဲ့ငါတို့ရက်လက်ကြရင်တော့မင်းတို့မဝင်ကားပဲစားမင်းစားအေးဟုတ်ပါမယ်ဒါအောင်ပြောအဲ့ဒါအဲ့တော့လာရှုံမျိုးရက်ကွက်ကြီးကိုပါအမီကတော့တန်းစိန်ပါရက်ကွက်အဲ့လိုမဟုတ်ဘူးလာမတိုင်နဲ့ဝိုင်းလုပ်လိုက်ရမှာနော်လောက်ဖြစ်တယ်နောက်တစ်ခုကကျွန်တော်တို့ရန်ကုန်မြို့မြောက်ဥကလာတဲ့နော်ဖောက်မယ်ရက်ွက်ကပါနော်အုတ်ကြီးတဲ့နော်ယာအိမ်မှုတဲ့နော်
အောင်မြတ်ကျော်တဲ့အုတ်ကြီးပါယာအိမ်မူကတော့မျိုးညွတ်ပါတဲ့အရန်ဆိုးနေပါတယ်ဘောင်ချာဆုတ်ပြီးပါတယ်ကျွန်တော်တို့ကတော့ဘောင်ချာတော့ကျွန်တော်တို့ကဆုတ်လို့မရပါဘူးကျွန်တော်တို့ကဘောင်ချာအခုဖွင့်ပေးလိုက်တယ်ကျွန်တော်ကဘောင်ချာဘောင်ချာဖွင့်ပေးလားကျွန်တော်ဘောင်ချာဆုတ်မဲ့သူကတက်တက်ရှိတယ်ကျွန်တော်တို့ဒါလေးတွေကြားပြီးတော့ဘောင်ချာဆုတ်မဲ့လို့တက်တက်ရှိပါတယ်အရန်ဆိုးနေပါဘောအဲ့အဲ့အဲ့စကားလေးကြိုက်သူကဘောင်ချာဆုတ်ပေးပါမဟုတ်ကျွန်တော်ဘောင်ချာဆုတ်အောင်ကျွန်တော်တို့ကဘောင်ချာဖွင့်ပေးလိုက်တာအုတ်ကြီးမင်းဘလောက်စားရလဲအဲ့မင်းပါပါပါဒါရှင်းပြီလာရှင်းတော့မင်းကိစ္စကိုမင်းရှင်းရင်ဒါသူရှင်းမဲ့တစ်ခွက်ရှိပြီလားနော်အဲ့အဲ့ဒါအဲ့ဒါနောက်ကဘကိုးတိုင်းနဲ့တာယာဝတီခရိုင်နဲ့မိုးညိုမြို့ဟာမိုးညိုကလည်းလာတာပဲကွာမိုးညိုမြို့နဲ့တဲ့ဇင်းဇင်းချောင်းအုပ်စုတဲ့နော်ယာယီမူတဲ့အုံစောတဲ့နော်စစ်မှုထမ်းရင်လည်းစီးရင်လိုက်တော့နေပါလေတဲ့အရက်လည်းရောက်ပါလေတဲ့ဖဲဝိုင်းနေတယ်လည်းထောက်ပါလေလောင်းပစားဝိုင်းနေလည်းထောက်နေပါလေတဲ့နော်ဘကိုးတိုင်းတရားဝရီခရိုင်မိုးညိုမြို့နယ်ဇင်းချောင်းအုပ်စုကတဲ့ယာအိမ်မူအုံစောနည်းနည်းလေးလျှော့လိုက်ပါအဲလျှော့လူကြီးလှုပ်ချင်တယ်ဆိုရင်ရှေ့ဆောင်နွားလာဖြောင်းဖြောင်းသွားမှနောက်နွားတိုက်ဖြောင်းဖြောင်းလိုက်ပါတယ်ကိုကစပြီးတော့အရက်တွေရောင်းတာလို့เนาะလောင်းဝစားတွေလှုပ်တာလို့လောင်းဝစားဝိုင်းတွေထောင်းတော့မလှုပ်ပါနဲ့တကယ်တကယ်စဉ်းစားကြည့်ရအောင်အခုအုပ်ကြီးတွေဖြစ်တဲ့လူတိုင်းလူတိုင်းอ่ะလူကောင်းတွေတယောက်မှမရှိဘူးမရှိဘူးမရှိဘူးနောက်အရက်သမားဖဲသမားလူမိုက်လူမိုက်เนาะလူမိုက်ဆိုတာမဟုတ်တော့လူမိုက်ဆိုတာလူမိုက်ဆိုတာမျိုးမျိုးရှိတယ်မျိုးရှိတယ်မျိုးရှိတယ်ကျွန်တော်တို့โอ้ဒီဘက်ပြည်သူတွေဘက်ကနေရက်တည်နေတဲ့လူမိုက်တွေလည်းရှိတယ်ဒါပေမဲ့သူတို့ကမိုက်တာမိုက်နေတယ်သူတို့မှာကိုကျင်းစာစရာရှိတယ်နှလုံးသားရှိတယ်လူမိုက်တွေအခုကဒီအုတ်ချုပ်ရည်မှုလို့ပြောလိုက်အဲအုတ်ချုပ်ရည်မှုကနောက်ကြောင့်ကြည့်လိုက်ဒီဖဲဖိုးဖာပါညာဖဲဖာဖင်ဖိုးဖဲဖဲအဲအဲ့ဒါကြီးနဲ့လွတ်သူကတစ်ခုမှတစ်ခုတော့ညှိနေရတယ်အချို့ကျတော့အကုန်ညှိတယ်ဖဲဖာဖင်ဖိုးနောက်ဟိုမဆက်တို့ KTV တို့ဘာလို့လဲအခုကိုပါလေကိုပါလေအခုကဒီအုတ်ချုပ်ရည်မှုကိုဝင်ရွေးတာသူကရက်ွက်ကောင်းစေချင်လို့မဟုတ်ဘူးအခုကောင်းနေရတော့ပါကဲပွင့်ရင်လို့ငါဒီအုတ်ချွေမှုရလို့ရပါရင်ငါရက်ွက်တဲ့ကဒီလစ်လန့်နေတဲ့မြေတွေကိုငါဘယ်လိုလုပ်ပြီးတော့ငါလက်ထက်မှာရောင်းလိုက်မယ် KTV ပွင့်မယ်ပြီးရင်ငါအဲ့မှာပါလုံးမယ်ဟလာပြီးရင်ဘသူ့ကိုဘယ်လိုလုတ်ွက်ပေးမယ်ငါအဲစင်းစာရွက်ကိုဟလာ30လောက်နဲ့မိတူတွက်ရိုက်ပြီးတော့ငါ100လောက်နဲ့ရောင်းမယ်ဒါအစိတ်ကူးလက်ကောင်းနေပြီအင်းဟုတ်တယ်နောက်တစ်ခုကမန္တလေးတိုင်းနဲ့အောင်မြေသာဆန်မြို့နယ်တဲ့တိရိမာလာအရှိတဲ့အုတ်ကြီးတဲ့ကိုမျိုးနော်မန္တလေးတိုင်းအောင်မြေသာဆန်မြို့နယ်တိရိမာလာအရှိအုတ်ကြီးကိုမျိုးတဲ့နော်စစ်မှုထမ်းရန်နဲ့ PR အရန်ပေးပြီးချိတ်ချောင်းနေပါလေတဲ့။ဘိုးဝင်မောင်းတဲ့လူတွေကိုလည်းတဲ့။ဘိုးဝင်မောင်းတဲ့လူတွေကိုလည်းတဲ့ဒရုန်းနဲ့တဲ့လက်နက်တွေလက်နက်တွေအဲ့လက်တွေတွေ့တယ်ဆိုလက်နက်တွေတွေ့တယ်ဆိုပြီးတော့တဲ့လိုက်ပြီးတော့တိုင်ကြားနေပါလေတဲ့ပြင်းပြင်းထန်ထန်နဲ့အေးအေးယူပေးပါလေဖမ်းစီပြီးကျွန်တော်တို့တော့ဖမ်းလို့တော့မရပါဘူးခင်ဗျာအဲ့ဒါဦးဝေမောင်းတဲ့ကောင်လေအမှန်အဲ့နောက်တော့လဲထွက်လာဦးဝေတဲ့ကောင်တိုင်ဦးဝေနဲ့တိုက်ပြီးတိုက်နောက်တစ်စီးကပြန်ကြိတ်နောက်တစ်စီးကဖင်နဲ့ပြန်အဲ့လိုမျိုးပါပဲ၃ကောက်လောက်ဆိုတော့သိပါပြီသိပါလေ၃ကောက်လောက်ဆိုသိပါလေနောက်ပြီးတော့ကျွန်တော်တို့ဒီ insane ဒီတနီးလန့်ပဲခုနလို insane မျိုးနဲ့တနီးလန့်အောင်ခိုင်ဖြိုးနဲ့ဖူးတက်ချေနာမည်လေးတော့လာဖူးတက်ချေနောက်တော့မိုးဒီတဲ့နော်ဟောမိုးဒီဆိုတာဒီဒါလူမိုးဒီဟုတ်ပါလေလူကျွန်တော်မိုးဒီမဟုတ်ဘူးလေအင်းစိတ်တနီးလန့်အောင်ခိုင်ဖြိုးဖူးတက်ချေနောက်ပြီးမိုးဒီတဲ့သူတို့တော့ဒလန်ပါတဲ့ဒီကျွန်တော်ဘူးရဆေးတွေလည်းရောင်းတယ်ပြီးတော့ဒီစစ်မှုဆန်းမှုစစ်မှုထောင်းမှုအဲစစ်မှုထောင်းမှုဒီစည်ရင်းတွေကိုလည်းကျွန်တော်အတင်းအဓမ္မလိုက်ောက်တယ်ပေါ့နော်ဒီမြင်းဆေးတွေဗားဆေးညာဆေးတွေပေါ့နော်အဲ့လိုနွားဆေးတွေအဲ့လိုလည်းရောင်းတယ်ပေါ့အဲ့ရမရလားဒီမြေတော့ရောလာမသိပါဘူးသူတို့ကနောက်ပြီးတော့ကျွန်တော်တို့ရန်ကုန်တိုင်းအရှိတကုံမြို့နယ်တိရက်ွက်2ရက်ွက်3ရက်ွက်4ရက်ွက်5ရက်ွက်6ရက်ွက်เนาะအဲအဲ့ရက်ွက်တွေကကျွန်တော်တို့အုတ်ကြီးတွေစိန်မှုတွေယာယမှုတွေကကျွန်တော်ပထမကြိမ်စစ်မှုတန်းများကိုတိတ်ဆိတ်ခေါ်ယူသွားပါတယ်เนาะအဲ့တော့သူတို့ဘယ်လိုပဲတိတ်ဆိတ်ခေါ်ယူပါစေကိုကအများသိတော့လောရမှာဒါတခါကျရင်လေကျွန်တော်တို့ဒီကအော်ပေးလို့တချို့ကလေအစင်